2013ခုနှစ်ဖေဖော်ဝါရီလတုန်းက Foreign Policy သတင်းရဲ့ဖော်ပြချက်အရစီးရီးယားတပုံတွေဟာအစိုးရစစ်တပ်ရဲ့ထောက်ပို့ရဲယင် MI8 ကိုပြစ်ချခဲ့မှုပါတယ်။ပခုံးထန်း FN6 ဟာတပ်မတော်လေးရဲ့ရဲယင်နဲ့ Husky ကိုပြစ်ချနိုင်ပါသလားဆိုတာ RFA ကလေ့လာသူတွေနဲ့သုံးသပ်ချက်တွေကိုတင်ပြထားမှာပါ။ Helicopter တွေကိုပြစ်ချနိုင်တဲ့ဒီလိုမြေပြင်ဝေဟင်၊လေယာဉ်ပစ်ဒုံးလက်နဲ့မျိုးစားကိုပြီးခဲ့တဲ့ပတ်ကရှမ်းပြည်နမ်ဆန်ဒေသမှာတပ်မတော်ကဖမ်းမိတဲ့အထည်ပါဝင်နေပါတယ်။အမျိုးအစားကတော့တရုတ်တပ်မတော်ထုတ် Manpack FN6 လို့သိကြပါတယ်။တရုတ်သတင်းမပြန်ကြားရေးဖွဲ့ကလည်းအဲ့ဒီလက်နက်တစ်ခုရဲ့ပေါင်စည်းကအမေရိကန်ဒေါ်လာ9000ကနေ6000ဖြစ်ရှိရလို့ဆိုပါတယ်။မြန်မာကျပ်ငွေ3000ကျော်နဲ့ညီမျှတဲ့သဘောပါ။တန်လက်နက်ကိုင်ဖွဲ့ TNL ကလည်းသူတို့ရဲ့လက်နက်တွေပြန်ချောင်းဝင်ဆန်ထားပါတယ်။လက်ရှိတက်မတော်မှာရုရှားတို့ MI24B လက်ခံရဲရင် MI35 တို့ကိုလက်ရှိရခိုင်ပြည်နယ်နဲ့ရှမ်းမြောက်ကစစ်မြေပြင်မှာအသုံးပြုတာကိုတက်မတော်ကထုတ်ပြန်တဲ့သတင်းတွေမှာတွေ့ရလို့ရှိပါတယ်။ပြီးခဲ့တဲ့ရဲတပ်ပတ်တွေကလည်းမကွေးလီတက်ကရက် 134C ပြုတ်နိုင်ငံထုတ်ချန်တူး JF-70 နှစ်စီးနဲ့အတူ MIG အမျိုးအစားတွေနဲ့မစ်အမျိုးအစားတွေနဲ့လေကြောင်းလေ့ကျင့်ရေးလုပ်တာကိုတပ်မတော်လေးကသတင်းထုတ်ပြန်ထားပါတယ်။တပ်မတော်သားဟောင်းတွေဦးစီးတည်ထောင်ထားတဲ့တင်ကမဟာဗျူဟာလေ့လာရေးဖွဲ့ရဲ့ဒါရိုက်တာဦးနိုင်စွေဦးကတော့ FN6 ဒုံးလက်နဲ့ဟာအမြင့်ပြန်လည်တိုက်ခိုက်ရေးလေယာဉ်တွေနဲ့ရဲယာဉ်တွေကိုပါချင်းချောင်းနိုင်စွမ်းရှိလို့သုံးသပ်ပါတယ်။တပ်မတော်ကအသုံးပြုနေတဲ့ MI24B အမျိုးအစားဟာပေ16000ကျော်အထိပြန်တတ်နိုင်ပြီးတော့ JAP 130အမျိုးအစားကတော့ပေ4000အထိပြန်တတ်နိုင်ပါတယ်။ JAP 130ရဲ့မြန်နှုန်းဟာတနအိမိုင်660ဝန်းကျင်တည်းရှိရလို့ဦးနိုင်စွေကရှင်းပြပါတယ်။လိမ့်တင်လာတဲ့မြေကြီးချူတဲ့ရဟန်းရင်ဒီနာမကူတော့ပြစ်ဖို့ပေါ့နော်။တုတ်ထားတာပါ။ဟိုဝဲမှာဓာတ်ရင်းပြန်တော့သူကမြင့်နေဆုံးတော့ညာကိုပြစ်လို့ရတယ်။ချင်းချောက်နိုင်တယ်ပေါ့။ဒါပေမဲ့လည်းသူ့မှာအကောင်ရတော့ပါနေတာ FNC ရဲ့ပြန်တန်းလုံးဟာတစ်စက္ကန့်မှာပေ2000ဝန်းကျင်ရှိပြီးတော့ပေ1000ကျော်အကွာဝေးနဲ့အမြင့်ပေ12000ကျော်မိုင်အဖြစ် 3.8 မိုင်အထိပြစ်ခတ်နိုင်တယ်လို့စစ်ဘက်ဆိုင်ရာသတင်းတွေဖော်ပြနေတဲ့ Army Recognition မှာရေးသားထားပါတယ်။ဦးနိုင်စွေဦးကတော့2019ရှမ်းပြည်မိုးကိုတိုင်ပွဲတော့ကတပ်မတော်ရဲ့တရုတ်နိုင်ငံထုတ် Namchan A5 ဘုံကျဲတိုက်လေမျိုးစားကိုအမည်မသိလက်နက်ကိုင်တစ်ခွဲက FN6 ကဲ့သို့ Manpack အမျိုးအစားတစ်ခုနဲ့ပြစ်ခတ်လို့ထိမှန်ခဲ့တာရှိတယ်လို့ပြောပါတယ်။ဒီရဲမိုးကိုပြစ်စင်မှာလည်းပြောဘူးဒီကျွန်တော်တပ်မတော်စစ်မင်းကြားထဲမှာတရုံကြားလာအဖြစ်ဆုံးဖြစ်တယ်လို့ပြောတယ်နော်။ဟိုမျိုးစရာ A5 ဘုံကျဲတိုက်လေနောက်ကနေမှဒီနေရာကနေမှဒီ Manpack အမျိုးအစားတစ်ခုနဲ့ပြစ်လိုက်တယ်ဖြစ်တယ်ရှိပါတယ်။ကျွန်တော်ဒီကနေမိုးကိုတော့ကြားတယ်2019တော့အဲ့အဖြစ်ဖြစ်ပါတော့မိုးကိုမှာ Namchan တိုက်လေရဲ့ပြန်တမ်းမှုအချိန်ဟာ MI24B တပ်ခိုင်ရဲ့ရင်ထက်ပိုမြန်ပါတယ်။MI24B တက်ခိုင်ရဲရင်အာသာချက်ကပြစ်မှတ်တုလို့ခေါ်တဲ့ဖလဲပစ်လို့ပြီးဒုံးလက်နဲ့ရန်ကိုကာကွယ်နိုင်ခြင်းပဲဖြစ်ပါတယ်။ဒါပေမဲ့တက်မတော်ကအသုံးပြုတဲ့ MI24B တွေမှာပြစ်မှတ်တုထုတ်လို့တဲ့စနစ်တွေပါမပါကိုတော့တရားဝင်ထုတ်ဖို့ပြောဆိုတာမရှိလို့မသိနိုင်ဘူးလို့တက်မတော်သားဟောင်းဦးနိုင်စွေကဆိုပါတယ်။ဧပြီလတုန်းကမြောင်းမြို့ရှိဘက်ကအမှတ်33ရဲကင်းကိုရခိုင်တပ်တော် A ကဝင်ရောက်တိုက်ခိုက်တုန်းကတက်မတော်ဘက်ကရုရှားထုတ် Yak 130တိုက်လေယာဉ်တွေတုံးပြီးတိုက်ခဲ့ပူးပါတယ်။အော်ဘိုင်ဘလရခိုင်တပ်တော် AA မှာလဲ FN6 လေယာဉ်ပစ်ဒုံးတွေပိုင်ဆိုင်မှုရှိမရှိဆိုတာမသိရပါဘူး။ AA ဒု CUD ချုပ်ဗိုလ်မှူးချုပ်ဒေါက်တာညိုထွန်းအောင်ကသူ့ရဲ့ Facebook မှာ FN6 တပ်ပုံကိုတင်ခဲ့မှုရရှိပါတယ်။ FN6 လက်နက်တွေကိုအင်အားကြီးမားသောလက်နက်ကိုင်တစ်ဖွဲ့ဖြစ်တဲ့ WUWSC ရဲ့စေးပြခန်းနာတွေမှာလဲတွေ့ရလိမ့်ရှိပါတယ်။ဝါတပ်ဖွဲ့ပြောဆိုခွင့်ရှိသူကို RFA ကဆက်သွယ်ပြီးမှလည်းမရခဲ့ပါဘူး။တိုင်းဒါကြီးတွင်ကျင်သူဘာကာဘာတပ်ဖွဲ့ဝင်ဟောင်းလဲဖြစ်တဲ့ဦးမမောင်ဆိုကတော့ FN6 လိုပခုံးထန်းဒုံးတွေကိုတက်မတော်နဲ့တိုင်းဒါလက်နက်ကိုင်တွေရဲ့တိုက်ပွဲတွေမှာအသုံးပြုတာမျိုးမတွေ့ဘူးတော့ဖြစ်တာမို့လက်နက်ရဲ့ပစ်ခတ်နိုင်စွမ်းကိုစမ်းစားဖို့ခက်တယ်လို့ပြောပါတယ်။ကျွန်တော်သုံးသက်ချက်ကဆိုရင်တော့လာမဲ့ထိုင်းနဲ့ဇက်ကဝင်လာတယ်လို့ဆိုမှာ။ကြည့်တယ်လို့တော့ဆိုတယ်ဒါပေမဲ့ပစ်ချခံရတယ်ဆိုတာတော့တစ်ခါမှမကြားသေးဘူး။အကြားသေးတဲ့အကြောင်းမလို့ပစ်ချနိုင်စွမ်းတကယ်ရှိမရှိတော့ကျွန်တော်လည်းမသိဘူးဗျ။အဲကဲရုပ်ကူကန်တဲ့ပွဲတွေမှာ3ရတယ်ဆိုတဲ့သတင်းတွေထွက်တယ်ဗျ။ဒါပေမဲ့အတည်ပြုလို့တော့မရပါဘူး။ကျမတို့ကဖမ်းတဲ့အချိန်လက်နက်ကြီးတွေဖြစ်တဲ့ RPG အကြီးငယ်စုစုပေါင်း32လက်ချေမိုးရိုင်ဖယ်နဲ့ဆက်တနက်မျိုးစုံ146လက်40မမ60မမမော်တာသီးတရာကျော်ကြီးတန်း4000ကျော်မိရလို့သိရပါတယ်။တိုင်းသားရေကျွမ်းကျင်သူဦးမမောင်ဆိုကတော့တရင်တရင်စာဝင်းကျင်ရှိရလို့ဆိုနိုင်ကြောင်းပြောပါတယ်။လက်နက်ကျွမ်းကျင်သူတွေတက်မတော်ရဲ့ပြောကြားချက်တွေကိုခြေခံပြီးခံမှန်းတွက်ချက်ကြည့်ရခါဖမ်းကြီးရရှိမိတဲ့လက်နက်ခရဲတွေရဲ့တန်ကြီးကျပ်ငွေဟာအနည်းဆုံး3000ကျော်ရှိပါခင်ဗျာ။